အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီအမှုပညာရှင်တွေနေကတော့ပရိသတ်ကြီးများအတွက်ဒူကညိုကုနေတာပြိုးကမဟုတ်ဘူးလို့တည်းပြောလိုက်တဲ့ဒေါက်တာအောင်စီသူရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီငါတက်တော့လာမလို့နဲ့မင်းတိမင်းတက်တဲ့ဆိုငါနဲ့မျက်နှာချင်းဆိုင်လာတွေ့ပြီးတော့ဒီရဝေဒနာရှင်တွေမင်းပြောင်းကူပေးမလားနော်လဒါတော့တော့ငှက်တိုင်းလှပါတယ်ဟုတ်လားမင်းတို့ပဲတီမင်းတို့ပဲတတ်တယ်မဟုတ်ပါဘူးပိုက်ဆံမတိုက်နိုင်ဘူးတချို့မင်းတို့တောင်းတဲ့ဈေးတွေကကြီးနေတယ်ငါအဲ့ဒါကြီးစီးထားပြီးမပြောခဲ့ဘူးတခွန်းမှမပြောခဲ့ဘူးမင်းတို့တောင်းတဲ့ဈေးတွေကကြီးနေခေါင်ခိုက်နေတယ်တချို့အိမ်တွေကုန်သွားပြီမင်းတို့ဒီမှာဈေးကူရတာချို့လဲတယ်မရှိတော့ဘူးအဲ့ဒါကြီးတိလားမင်းတို့စာနာတယ်ဆိုတာဘာလဲလဲမင်းပေါ်မှာရှိတဲ့စိန်ရှင်ကိုကြောက်တံပြန်များကိုကြည့်ပြီးစာနာတာလားချို့တို့လဲတွေကုံသွားပြီအိမ်တွေကုံသွားပြီเนาะကုံသွားပြီရောဂါမပြောင်ဘူးကဲမင်းဘလို့တောင်းဝင်ယူမလဲတချို့ကလည်းဟိုတချို့ဆိုတာเนาะအဲ့သူ့နာမည်တော့ကျွန်တော်မိန်းနေလို့စိုးဘူးဆိုလဲမသိဘူးအဲ့ဆရာဝင်တယောက်ကိုပဲပြောချင်တာအမှန်တော့ကိုကမရှင်းလေမပြောလေ तू ကပူဆိုးလေသူဆရာဝင်ပေါ့သူမှန်တယ်ပေါ့တဲ့မှာဒါကဥကျွန်တာပေါ့အဲ့ဆိုမင်းပြောင်ပူမလားငါစီမှာရှိတဲ့လူနာတွေအကုန်လှုပ်ပေးမယ်ခုနကပြောခဲ့ပြီကြိုက်တဲ့ဆေးတွေထူကြိုက်တဲ့ဆေးတွေတိုက်မင်းတို့နီးပညာနဲ့မင်းတို့ကြိုက်တယ်လို့ဘူးလေဖြတ်တဲ့လူတုံးလုံးလဲနေတဲ့လူတမဟုတ်ချင်းလမ်းတာရှောင်မင်းကုနိုင်လားလေဖြတ်လင်ငန်းအယိုးကျော်ဒူးနာခါနာជីပေါင်းစသည်စသည်ယောဂါပေါင်းမင်းတို့ကြိုက်တဲ့စင်းနဲ့ကုအခမဲ့ကုရမယ်ပတ်စံတောင်းလို့မရဘူးပြောက်အောင်ကုရမယ်နော်ကျွန်တော်တို့လုပ်ပါတယ်လို့လို့မဟုတ်ပြောက်အောင်ကုရမှာတာဝန်ယူမှုတာဝန်ခံမှုသာရှိရတယ်ရှင်းတယ်နော်ဟမ်မင်းသိမင်းတတ်တယ်ဆိုရင်မင်းဆရာကြီးဆိုလို့ရှိရင်ပြောတာပါအတွင်းချုပ်ရိုးကပြည်ပြီးတော့အပြင်ချုပ်ရိုးကဘာဖြစ်တယ်လို့ညာဖြစ်တယ်လို့ကိုကိုတိုင်ရောကုဝေးနိုင်လားပေါ့အလကားနဲ့အာသီးမြောင်နဲ့ဝေါ်ထဲမှာတင်ထားတာဝင်ကြည့်လိုက်တောက်တဲ့လူကြီးအများကြီးတင်ထားတယ်တချို့မင်းတို့ဈီမအမှန်ရိုက်လို့ဓာတ်မှန်ရိုက်လို့အထွတ်ဆောင်ရိုက်လို့ဘာယောဂါမှမပေါ်ဘဲနဲ့လူကအသက်ရှူလို့မရတော့ဘူးကဲအသက်ရှူလို့မရလမ်းလျှောက်လို့မရဘူးမင်းတို့ဘာယောဂါမှစိတ်လို့မတွေ့ဘူးဒီမှာလာခုတာနားထားလျှောက်ပါတစ်ချက်တည်းတင်မျိုးကျွန်တော်များနာကိုတက်တက်ကြည့်ရဲမှလာခဲ့ပါဝက်ကမ်းမယ်အခုမှမဟုတ်ဆေးကူတာ၅နှစ်ရှိနေပြီငါကြောင့်တေးွားတရားမရှိသေးဘူးနည်းနည်းခေါင်းသုံး